time we met, I pray. Time made me yours again. No one sees me like this. How does she do that? He like stress. I need a second to breathe like. Okay, I'm locked in. Triple at the door to keep knocking. Should we stay in these clothes? Okay ဒီမှာ Imperial Lexus KL ကိုရောက်ပါပြီ Okay ကဲဒါကျွန်တော်တို့တောင်က KLCC နဲ့ဆိုရင်9 minute 10 minute လမ်းရှောင်းရောက်ပြီးတကယ် the heart of the city တွေမှာရှိတယ် very accessible shopping the luxury shopping နောက်ပြီးတော့ dining experience everything is here Okay hello thank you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  I will. Thank you. This is the bathroom. We have two king size beds here. The two king size beds are here. The fabulous room. Okay. This one is the one she did this one. Now restaurant you brought it. She had a kind of piano, but I'm to be TV. I had a kind of TV. Obama Charo, Charo to my office. She had Yanni Chiran to my Charo Infinity Police. Very party on Gianni Vio. Tima. KLCC ကိုကြည့်ပြီးရေးခုလို့ရပါပြီเนาะ KLCC ကြည့်ပြီးတော့ပြ KLCC ပြင်ရထက် လာဒီမှာ KLCC ကိုကြည့်ပြီးတော့တွေ့တော့ Infinity ကိုတက်နေတယ်ပါတယ်ဒါကတော့အိမ်ထဲမှာကျွန်တော်ရဲ့တန်းလုံးရှိပါတယ်ဒါကတော့ဒီမှာသူရဲ့စာကြည့်ရနေရလေးပါနော်ဒါလေးကအိမ်ကန်းလေးကနေကြည့်မယ်ဆိုတာဝင်ချင်းမှာဆိုရင် wardrobe room လေးကိုတွေ့ရမယ် room tour ပြီးလို့ရှိရင်ဒီမှာက bathroom ရှိမယ်ဒီမှာဘာညာ makeup တွေပါလို့ပထမလေးလုပ်လို့ရရင်ရှိမယ်ပြီးဒီမှာကအိမ်ခိုင်းကသားပါတယ်ဆိုတော့သားနဲ့ inside အတွက်နှစ်ခုပါတယ်အဲ့တော့အိမ်ရနေပြီးတော့အိမ်ရနေတန်းနေရတဲ့ view လေးshow လိုက်တယ်ဒီနေရာတော့ luxury condominium နေရှိရနေရပါတော့ဆိုတကယ် luxurious living ကိုနေခြင်းနဲ့ကျွန်တော်ရဲ့မြန်မာပြည်ကမိတ်ဆွေတွေအတွက်we're here at the Japanese restaurant. Kuala Lumpur Imperial Lexus Hotel မှာရောက်နေပါတယ်ဒီမှာ Japanese restaurant ရှိတယ် Hi ဒီမြင်ရတဲ့ view ကိုကြည့်လိုက်ရင်ယူရမယ်နော် KLCC ကိုတန်းကြည့်ရတယ် view လေးနဲ့ AC ဒီမှာအောက်မှာ Infinity Pool လေးရှိတယ်ဟိုအရှိမရှိရဲ့အဆောင်လေးကကျွန်တော်ဒါနှစ်ချိန်ရှိပြီလားဘူးလေဆိုတော့လေအဲ့ဟာ glass wall မှာလမ်းလျှောက်လို့ရတယ်အောက်ကမြင်နေရတယ်ဆိုတော့ကျွန်တော်လာတယ်ဒါက pool area ပါခုနတွေ့တဲ့ Infinity Pool area လေးကိုကျွန်တော်လိုက်ပြပေးနေရပါ
So we can even do like pool party here, can we? ဒါလေးကပူနာမှာရှိတဲ့သူ့ရဲ့ပူပါလေးပါ So ဒီပူပါမှာလဲဒီမှာကျွန်တော်တို့ wedding တွေ birthday တွေ order နဲ့ special package ကိုယူတာပြီးဒီမှာလည်းနေလို့ရတယ်။ပြန်ပြန်ဒီထဲမှာ90လောက်စံတယ်။ပြီးလို့ရှိရင်ပူမှာပေါင်းညမ်းလို့ရတယ်။ဒါကတော့ခုနက Japanese bar ရဲ့အောက်ထပ်လေးပေါ့နော်50 floor မှာရှိပါတယ်။ရမ်းမိုက်တယ်။ဒီမှာရှိရဲ့ဒီကပေါ်တော့ Can you shift the ground please? This is how you're gonna see it. Jesus Christ. Oh my God. Here is gym. ဒါတော့ကျွန်တော်လည်းဖြစ်မှာပေါ့နော်24 hour gym ပဲအချိန်မဲ့ဖြစ်လာလို့ရတယ်ဒီမှာ skills CPU ကိုကြည့်ပြီးတော့ Okay ချိုးရကောင်ပြောင်းလိုက်ပြီးနေပါမယ်350လောက်မတိတ်မျိုး sit down table ဆိုရင်350လောက်စတယ်ဟိုမှာ sit down table မတိတ်ရက်တွေဆိုရင် coffee နဲ့600လောက်စတယ်ဟိုတော့သူက IT base ကိုလုပ်ထားတယ်ပေါ့ဟိုမှာ ceiling က very high ceiling ဒီက lighting ကြီးရဘယ်နည်းမှာ LED ဆက်ရှိတယ်ဟိုမှာ backdrop ရှိတယ် LED ဆက်ရှိတယ် speaker တွေကအဝေးလာဆိုလင်းတိတယ်အောင်ဒီမှာလုံးနေတယ် speaker တွေအပြင်ကနေပြီးတော့ wedding တွေပါတယ်ပြုလုပ်နေဆိုတော့ဒီကနေ audio ပါတယ်ဆိုတော့အဲ့လိုပြီးတော့ဒါမျိုးအဝေးတွေပါတယ်တော့ကောင်းတဲ့ပုံပါတယ်ပုံစံနဲ့ဒီလိုနဲ့ရှိမှာစားဖို့တော်တော်စားတာစားတဲ့နေရာလေးစားရကြတယ်နော်ဒီပုံက90လောက်ဒီစီဆန်နေတာ catering back number 1ဒါ one side အခါလီမာတီယာကိုတဝက်ပဲလို့ရှင်နေဆိုရှင်သူကဒါတဝက်စားတယ်ပြီးဘောလုံးနှစ်ချမ်းချမ်းပြီးတဝက်ပဲလို့ရှင်နေဆိုရင်သူ့အတွက်ဒါ area အကယ်၍အဲ့လိုမျိုးမဟုတ်ဘဲနဲ့အပြည့်လို့ရှင်နေဆိုရှင်တော့အခုဒါနောက်တစ်ချမ်းကိုကျွန်တော်ခေါ်သွားလို့ရတယ် okay on the channel call we're here so that VIP waiting area လို့လည်းပြောလို့ရတယ်လူသားလူသမီးအတွက်ဆိုရှင်ဒါလူတွေချင်းကြီး Okay ဒါ VIP waiting area ဆိုတော့ bride and groom တို့သားလူသမီးတွေဆိုရင်ဒီခန်းထဲမှာသူတို့ပွဲမထွက်ခင်ဆိုရှင်ဒါ waiting area လေးလုပ်လို့ရတယ်သူ့မှာ bathroom နဲ့ capacity တန်းရှိတယ်ဒါတို့ခန်းဒီမှာတယောက်ရှိတယ်